စစ်အစိုးရလက်ထက်ကလေးကနှစ်ပေါင်း18နှစ်နီးပါးနေအင်အခြေချုပ်ကြခံခဲ့ရတဲ့မြို့သားဒီမိုကရေစီအဖွဲ့ချုပ်ဥက္ကဋ္ဌဒေါက်တာဆက်စုကြည်ဟာ2019ခုနှစ်နိုဝင်ဘာလ12ရက်နေ့အသက်66နှစ်အရွယ်မှာနေအင်အခြေချုပ်ကနေပြန်လည်လွတ်မြောက်လာခဲ့ပါတယ်လွတ်မြောက်ပြီးမကြခဲ့မှာပဲဒေါက်ဆန်းစုကြည်ဟာနိုင်ငံတော်သမ္မတဦးသိန်းစိန်နဲ့နေပြည်တော်မှာတွေ့ဆုံခဲ့တဲ့အတွက်နိုင်ငံအပြောင်းလဲဟာပိုပြီးအားကောင်းလာခဲ့တယ်လို့လည်းမှတ်ယူကြပါတယ်မြို့သားဒီမိုကရေစီအဖွဲ့ချုပ် NLD ပါတီဟာ2008ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးအမျိုးသားညီညွတ်ရေးရေးနဲ့စစ်မှန်တဲ့ Federal ပြည်ထောင်စုတည်ဆောက်ရေးဆိုတဲ့ရည်မှန်းချက်တွေနဲ့2012ဂျားဖြတ်ရွေးကောက်ပွဲကိုဝင်ရောက်ခဲ့ပါတယ်ဒီမှာတော့မြို့သားဒီမိုကရေစီအဖွဲ့ချုပ်ကပြန်လည်မှတ်ပုံတင်ပြီးတော့နိုင်ငံရေးပါတီတစ်ခုအနေနဲ့လှုပ်ရှားတာဟာအဓိကပြည်သူတွေရဲ့တာဝန်ကိုထမ်းဆောင်ပေးခြင်းလို့ဖြစ်ပါတယ်ဒီမှာတော့ဒီရက်ဒီရောဒီသေးသမှာဘယ်လိုပို့ပြီးတော့ဖွံ့ဖြိုးတိုးတက်အောင်လုပ်နိုင်မလဲဆိုတာကိုလေ့လာပြီးတော့ဒီမှာတော့ねပြည်သူတွေနဲ့အတူဒီမှာတော့ဖြစ်စေခြင်းနဲ့အခြေအနေမျိုးဖြစ်အောင်ကြိုးစားရမှာပါဒီမှာတော့ဖွဲ့ချုပ်အနေနဲ့ဒီမှာတော့ဟာနာကြားလည်းမဟုတ်ဘူးဝိဒါကျော်ကြီးလည်းမဟုတ်တော့ဖြစ်စေဆိုပြီးတော့ဖြစ်အောင်လုပ်လို့မရပါဘူးဒီမှာတော့ကြိုးစားပြီးတော့အလုပ်လုပ်မှာဖြစ်ပါပါ2012ခုနှစ်ဧပြီလ1ရက်နေ့မှာကျင်းပခဲ့တဲ့ဂျားဖြတ်ရွေးကောက်ပွဲမှာရန်ကုန်တိုင်းကော်မှုမြို့နယ်လွှတ်တော်ကိုယ်စားလှယ်အဖြစ်ဝင်ရောက်ရှေ့ပြိုင်ခဲ့တဲ့ဒေါက်တာဆန်းစုကြည်အပါအဝင် NLD ပါတီကလွှတ်တော်ကိုယ်စားလှယ်44နေရာမှာ43နေရာအနိုင်ရရှိခဲ့ပါတယ်။မြန်မာနိုင်ငံရဲ့အပြောင်းအလဲကိုကဘာကသက်သေပြကြတဲ့အထက်မှာဗြိတိန်ဝန်ကြီးချုပ်ဒေးဗစ်ကင်မရွန်အမေရိကန်သမ္မတဘားရက်အိုဘားမားနဲ့ကမ္ဘာအင်အားကြီးနိုင်ငံတွေကခေါင်းဆောင်တွေမြန်မာနိုင်ငံကိုလာရောက်လည်ပတ်ခဲ့ကြပြီးနိုင်ငံတော်သမ္မတဦးသိန်းစိန်နဲ့ဒေါက်ဆန်းစုကြည်တို့နဲ့တွေ့ဆုံဆွေးနွေးခဲ့ကြပါတယ်ဒေါက်ဆန်းစုကြည်နဲ့ NLD အမတ်တွေဟာ2012ခုနှစ်မေလ2ရက်နေ့မှာလွှတ်တော်ထဲကိုစတင်ရောက်ရှိခဲ့ပြီးဒေါက်ဆန်းစုကြည်ဟာပါတီတာဝန်တွေအပြင်လွှတ်တော်တာဝန်တွေကိုပါစတင်ထမ်းဆောင်ခဲ့ပါတယ်ပြောင်းရမှာမှာပဲဆက်ဆံနေတယ်ကျမတို့အာနာလိုချင်တယ်ဟုတ်တယ်အစိုးရအာနာမလို့ရပဲနဲ့ကိုလွတ်ချင်လို့ဘယ်လိုလုပ်လို့လုပ်နိုင်မှာလဲကျမတို့ကပြည်သူအကောင်းဆုံးအတွက်လုပ်ချင်တယ်ဆိုတာလေတကယ်တော့ကိုယ်ကောင်းဆုံးအတွက်ပဲဘာလို့ဆိုကျမလည်းဒီပြည်သူတွေလည်းတယောက်ပဲကျမကောင်းဆုံးအတွက်လှုပ်ထားနေပြည်သူကောင်းဆုံးအတွက်လှုပ်ထားနေတူတူပဲလို့ကျမကတော့ဒီလိုပဲနေမှာလေ2008ဖွဲ့စည်းပုံအခြေခံဥပဒေကိုပြင်ဆင်ဖို့ရည်မှန်းထားခဲ့တဲ့ NLD ပါတီဟာထွတ်တော်တွင်ကနေပြင်ဆင်နိုင်ဖို့စတင်ကြိုးပမ်းလာခဲ့ပါတယ်ဒီမိုကရေစီဆိုတာဟာဓာတ်ရိုက်ပါတာပြန်လိုက်မယ်ဆိုလို့ရှင်ပြည်သူလူထုရဲ့အုပ်ချုပ်မှုပေါ့ပြည်သူလူထုရဲ့ဩဇာအာဏာလို့လည်းပြောလို့ရတယ်တကယ်ပဲပြည်သူလူထုရဲ့ဩဇာကိုယုံကြည်တယ်ဆိုရင်တကယ်ပဲပြည်သူလူထုကိုတန်ဖိုးထားတယ်ဆိုလို့ရှိရင်ဒီနိုင်ငံနဲ့အရေးပါတဲ့ကိစ္စဘာပဲလုပ်လို့ပြည်သူကိုအတိအသိပေးရမယ်။ဝင့်ဝင့်နဲ့နဲ့ပြည်သူကိုအသိပေးပါမယ်။ပြည်သူရဲ့ထောက်ခံမှုကိုရယူရမယ်။ဒါကြောင့်မလို့ဘာအလုပ်ပဲလုပ်လို့အစိုးရလုပ်တဲ့လူများဟာပြည်သူကိုရှင်းရှင်းနဲ့နဲ့မတင်ပြပဲနဲ့ပြည်သူရဲ့ထောက်ခံမှုကိုမရယူဘဲနဲ့လုပ်တယ်ဆိုလို့ရှိရင်တကယ်တော့ဒီမိုကရေစီကိုယုံကြည်တယ်လို့ပြောလို့မရပါဘူး။အေးအကြမ်းဖက်မှုနဲ့တယောက်ကိုတယောက်ရန်ပွားပြီးတော့ဖြစ်ရှင်းတဲ့နေမျိုးကျမတို့ဘယ်လိုရှင်းဆိုတော့ကျမပြောသူတွေကျမတို့နိုင်ငံဟာဒဏ်ရာဒဏ်ရာဒဏ်ချက်တွေအင်ပတာများတဲ့နိုင်ငံဖြစ်ပါတယ်။လွတ်လပ်ရေးရပြီးတဲ့အချိန်ကာလကလေးကဒီဘက်ရဲ့တရားစောင်းများအားလုံးကြားမှာတရားရာဂိုင်းသူငင်းကြတဲ့အခါမှာမရှိခဲ့ပါဘူး။အဲဒီကလွတ်လပ်ရေးရခဲ့တာဆိုတာလေအခု190လောက်နေတာ။ဟုတ်တယ်ကျော်90နေတာ။ဒီချိန်မှာကျမတို့တိုင်းပြည်ဟာစစ်မီးတွေအားလုံးငင်းသွားတယ်။တကယ်ကိုပါဝါဒငင်းသွားတယ်ဆိုတဲ့အခြေအနေဘယ်တော့မှမမြင်ခဲ့ရဘူး။အထူးသဖြင့်ကျမတို့ပြည်နယ်ကလူစုဆိုလို့ရှိရင်ဒီတွင်းငင်းကြရဲ့မရှိခြင်းရဲ့ဒါလို့ခါရဒူနီနဲ့ခံခဲ့ရတယ်။အခုစစ်ကိုရင်ချေရဝဝစစ်စီရဲ့ဒီမှာတက်မတော်ဟာအမှန်တရားကိုရင်ဆိုင်လိုက်ပါရင်ဆိုင်ပြီးတော့ဒီဖွဲ့စည်းပုံအခြေခံဥပဒေကိုပြည်သူလူထုအတွက်အကောင်းဆုံးဖြစ်အောင်လို့ဥပဒေဘောင်အတွင်းကလွှတ်တော်အတွင်းကနေပြီးတော့ကျောက်တော်တွေပြင်ဆင်သွားမယ်ကျော
ယောက်တော်တွေဟာအာနာမဲ့မောလို့အထူးအခွင့်ရေးမောမောလို့နေရာမဲ့မောလို့လုပ်နေတာမဟုတ်ဘူးဆိုတော့သက်သေထူလိုက်ပါလို့ကျမတိုက်တွန်းချင်ပါတယ်တိုက်တွန်းတယ်လို့ဆိုရင်တော့တခုတရားဖြစ်ပြောရင်လည်းစိန်ခေါ်မှုလို့လည်းပြောလို့ရပါတယ်ကျမစိန်ခေါ်ပါတယ်1988ခုနှစ်ရွှေတကုံဖျားအနောက်ဖက်မှလူတုဟောပြောဖွဲကနေစပြီးဒေါ်ဆန်းစုကြည်အတွက်အနီးကပ်လုံခြုံရေးချုပ်ပေးခဲ့ကြတယ်တုံးရောင်ချဲအဖွဲကပြည်ခဲ့တဲ့ဇွန်လ18ရက်နေ့ကရန်ကုန်မြို့ဒေါ်ဖရင်စားတောက်ဆိုင်မှာဒေါ်ဆန်းစုကြည်ရဲ့69နှစ်မြောက်မွေးနေ့ပွဲကိုကျင်းပပေးခဲ့ပါတယ်